喂，我来吧。Hello嘛，呀，我来嘛，来嘛。Hello嘛，呀，我来嘛，来嘛。乌个头，叫我今天搞了，努吧。哎，不来嘛。来，我嘛。我凶了你啊，老今天不搞嘛。我白嘛。你要了一道白毛。 加油嘛！都那好，好家伙！到这里好家伙，好。加油！你过来。完了吧？完了吧？完了吧？哎，我叫那电视机怎么了？我大家都没收呀。 完了吧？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 完了
都阿蛮蛮亚的，白白有木嘞？好的好的。老的，八点六月嘛了。好，就八点没出去的。我不要了。好的好的，八点六，大概白出来过。OK 吧，快点嘛。这些我们都没读完，刚好。好吧呗。哎呀，不对嘞！那你今天上班有碰见上班吗？我家的呢？哎，班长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 ，班这里一万比老鱼到时候这么这多鱼啊那边这一样好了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 好Hello? 1, 2, 2, 3, 4, 5, 6, 7, 8, 9, 10, 11, 12, 13, 14, 15, 16, 17, 18, 19, 20, 21, 22, 23, 24, 25, 26, 27, 28, 29, 30, 31, 32, 33, 34, 35, 36, 37, 38, 39, 40, 41, 42, 43, 44, 45, 46, 这这些不要去了，没嘛？都是那里有没？啊，不是，我就不弄那了。压着，就弄压着。没得力了。好的好的，我是那里压着那里，那都是新的。没不是。哎，那个俺们，好的嘛，不要俺们地了。没有啥，没有啥，俺们地了。不是，好干不压着。哪里呢？不要就那啊，帮帮东里买的，嗯，李东的呢？他干什么了？他干什么了？偏差没？他练啥的？他长啥嘛？兄弟们呀，家里东里买的，我是那里有来宾了。OK， 我得再信的，那兄弟。1, 2, 3, 4, 5, 6, 7, 8, 9, 10, 11, 12, 13, 14, 15, 16, 17, 18, 19, 20, 21, 22, 23, 24, 25, 26, 27, 28, 29, 30, 31, 32, 33, 34, 35, 36, 37, 38, 39, 40, 41, 42, 43, 44, 45, 46, 47, 48, 49, 50, 51, 52, 53, 54, 55, 56, 57, 58, 59, 60, 61, 62, 63, 64, 65, 66, 67, 68, 69, 70, 71, 72, 73, 74, 75, 76, 77, 78, 79, 80, 81, 82, 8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 3, 74, 75, 76, 77
ठीक है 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 ठीक ဒါတော့တော့ဘုရားကျိုးထိုးတယ်။ဒီထိုးတာ။အဲ့ဒါလည်းလေးသေးသွားတယ်။အပြီးပဲကိုယ်ကအဲ့ဒါချလိုက်လိုက်။ပြန်ပဲ။ဘုရားကျိုးထိုးတယ်။ဘုရားကျိုးမင်္ဂလာပါ။ဒူတိဝါ။ရှာနေပဲရဲ့တော်ပါ။ညနာသတိတူပါသတိတူပါသတိပါနောက်မရောအဲ့ကောနောက်မရောဦးကြီးเนาะအဲ့ကောနောက်မရောရှေ့မှာပဲမလို့ဆက်ကြတကြိုးပဲဖြီးလို့တကြိုးပဲဖြီးလို့တကြိုးပဲဖြီးလို့လေးစေဟိုးတူပါဟိုးတူပါဘယ်လိုမကြတဲ့ကြိုးတူပါနော်တော်နေတော့ကိုပါအမေရယ်ဒီစင်းတဲ့ဒီစင်းရနေမှာပိုက်ပေါ်ရောက်ပါဆိုတိပြီးသားပြောတာဟိုးကောဘာရောက်ပြီလဲไอ้เจ้าไล่ๆดูล่ะเต็มมีกูอ่ะไม่ใช่อ่ะ24อ่ะมาหมดอ่ะสกาก็ไปดูบูมมาล่ะลูกเฮ้ยไม่รู้อยู่อ่ะตะคายอยู่ไม่มีสกา24หรอกมึงจ้ะบูมมาล่ะโอ้2อ่ะพี่ไม่ได้อ่ะมามาเจอเลยไปแล้วครับโอเคครับเดี๋ยวพอแล้วโฟลูซาเวชไปกันเนาะเฮ้ยเนาะไอ้ตั้วพี่ตัวผมเนี่ยซะลาพี่แกๆโอเคป่ะบอดี้จ้าจ้าจ้าเลยจ้าพี่ได้จ้ะว่ะมีนูเดียวเลยย่าละบ่กว่าย่าดิอ่อโตเลยแหละเนี่ยตักเลยโทเลยมั้ยว่ะตักเลยกัดตากว่ากัดตาไปดูดิแล้วครับพี่นานาพี่กระดาษแหละบอดี้อ่ะดูน้องเนี่ยซวยละซวยละน้องเนี่ยတတိယကတော့ရှိရှိလေးလားနောက်နှစ်လီတော့တဲ့ level 30ယူဝေးမယ်တဲ့ရင်းအောင်ဆွဲမယ်ဆိုရင်တဲ့ငွေပြောင်နေတယ်ဟာမရိုင်းလေကွာငွေပြောင်နဲ့30ရံတော့တည့်တော့ရှိတယ်20ရံတည့်ပဲရှိပါတယ်တဲ့ကိုကျွန်တော်စီမှာ100ရှိတယ်တဲ့အဲ့မှာပျောက်ကြီးပျောက်နေတော့ online သေးတယ်ပျောက်တော့ online hey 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 အဲ့မျိုးရောမရှိတဲ့ခြေကိုနဲ့တက်လာတော့တက်လာတော့ဝါစစ်တူပါစစ်တူပါဒေလေးဂျာလည်းနေလို့တော့ဂျာလည်းနေလို့နေတယ်နေတယ်ဘယ်လိုလဲဂျာမန်ကြီးလဲနေလေးလို့ဘာလဲဆမိုင်းဘယ်လိုမျိုးခေါ်လဲဟောပါတယ်အော်ကိုယ်ကြီးလေးပြီလာရပါတယ်เฮ้ยตัวตอนนี้ก๋องเลยตัววัชแมวก็จ่าไว้ไม่ไกลไม่ไกลไม่ไกลถ้าเปียงตาดีอะเต้แต่ปะนองขึ้นเนี่ยเลยโอเคโอเคปะเดอไปไม่รู้เสียอ่ะเว้ยตัวไม่ได้หรอไอ้ไหนมาเฮ้ย7 8ขึ้นตัวอยู่อ่ะเนาะ7 7ลูกไป7 2 7 2อยู่อ่ะเลย7 2ตัวลงๆเลยพั่วๆๆตัวกันก๋องหมานี่72ပါအားဒီရားရီအားဒီစလီရမ်းဒီကိုဘီဝါစော်ပြီ72ပါဘူလာတော့ဟောမရတော့ကိုစစ်တူ7မှာ7မှာစားပဲချိန်မှာမင်းကျထိုးမမိရဲ့အဲမင်းသားတော့မတော့မနိုင်ဘူးတဲ့ကမရယူတထွက်လေးစော့ကောင်းပြီဟာအေးခဏလေးစားပြီးခဏလေး72ပါ72ပါနာနေကိုပါနာလာပြီးစော့ဘယ်ရကြလဲတုံတော့တော့နာပြီးချင်းချင်းလေးကအများကြီးတော့မဟုတ်လေ။အဲ့မင်းရောက်ကခုနကပြကြတော့ငါလုံးဝနာပြီးတောင်းပြီးတိုင်း။ဆက်ပြီးစော့လို့ကျွန်တော်ကတဖန်တမသားကိုလုပ်ပြီးစော့ပါနေ။ငါတလေးကုန်တော့တယ်အဲ့ဒါဆိုတော့ပါလို့လုပ်ပါဘူး။ကျွန်တော်တော့မတော့ဘူး။ဆိုးလို့ကြတော့ငါတဖန်တမလို့ပေါ်ချလာပြီ။အဲ့ဆိုးလို့ကြတော့ကုန်တော့တော့ပြစ်တာ။နားမတော့ဘူး။ဘာလဲ။ဆက်ရစီရှာရရှိရစီတော့လေ။အားလုံးအားပေးပါတယ်ဟုတ်ကဲ့ပါနော်။စ
72 ပါဗျာနော်တောင်းရင်စားပေးပါခန့်ခိုင်းလားရေးမလို့ပါနေဖွက်ဖွက်ဟုတ်ပါတယ်ရှင်းပါအေးเอ้ยเชิงว่ะเอ้ยเชิงว่ะเมนี่มานี่ဆိုတော့16တော့ငါညာလဲပေးတာဟိုကပြောပြပါလား10လောက်ကြီးတယ်မင်းလေးအဲ့ဒီက तू 10ကုန်ပေးယူမယ်လို့ပြောတာလေ तू 10ရောက်မှထားပေးလိုက်တာညာတော့အဲ့ဒါဆက်ထားပေးပါလေနော်ဒေနာကိုအားပြရအောင်ဆက်ထားပေးပါလေဆက်ပေးလိုက်ပါလေဆိုတာဆက်ထားပေးလို့ဒီကဲဆက်ပေးမယ်ဟုတ်လားဆက်လို့ပြောလို့လိုက်ချင်တယ်တဲ့ကူတော်မကြီးကူတော်ဝန်စားလေတဲ့ကူတော်ကဘေးရဆက်ပေါ်နဲ့ကောင်းတာကျွန်တော်ဆိုလိုက်ပြီးပြောဒီပါအေး तू ပါနော်ဒီမလို့တော့နော်ပါနေလို့လားဟုတ်ပြပါကိုညာတော့ဟဲ့ဟုတ်လားပါနေလို့လားတို့ကညောင်းနေတယ်ကိုမေးဟေးဘယ်လိုထားနိုင်ပဲကြည့်ရအောင်ဟာနိုင်အပြေးရမှာတော့ဟုတ်တယ်လေသူတို့ကဘာလဲဝင်နေပါဦးသူတို့မင်းဆော့ဆော့ဆော့ရက်နေလို့လားကိုဘုရားရှိမှာကွာလာပြီးတော့ကျွန်တော်ပြောကောင်းပါဘုရားဟဲ့ဟုတ်ပါဘုရားပြောင်းတော့ဘုရားသိအိပ်ပါဟုတ်ကဲ့ကိုရကျဲချောက်ရနော်ကိုလို့လေအုပ်စီတောင်းနေတယ်ကိုကွင်းနဲ့ထောက်ပြတော့ကိုကြီးကွင်းနဲ့ဟုတ်ကဲ့ကွင်းနဲ့ဘုရားတုံးမမိပါဘူးဘုရားမိမှာညီလေးအောင်မှာဆင်းမှာပေါ့ဘုရားမမိတော့ညီလေးဘာလို့ရမှာဘုရားဘာမလုပ်ပါနဲ့ကိုရေရင်အောင်တခုခုတော့မှားနေပြီပါမားလာလေတော့မင်းမိုင်းပြီးမှာဒီနေ့ကပြည့်လက်ရှိတာ50 38ပေါင်ဟေး8 3ပါအဖောက်ချင်းလုံးနဲ့ထိတာပိုင်းနေအဲ့ရလွန်ကိုရမဟုတ်ပါကွာမင်းဦးကြောင်နဲ့ဦးပြမပြောပါနဲ့ဒိုင်ကြီးပါလေသူကပြောပါလိမ့်မယ်ဒီလူကဘူးကမပြောနဲ့ဟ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 ဲ့92ပါ93ပါမှတ်တော့လိုက်ပြန်ပြောတော့လိုက်ပါဘုရားတော့တမတ်ထုတ်လိုက်ပြီဟမ်ဥပျော်မင်းကဥပျော်တော့မဟုတ်တော့ဥပျော်ပြောဘေးကကိုမေကိုအားပေးရလားဘုရားတော့ကနေပြီတဲ့တော်တော့ကမင်းနဲ့မူးမီးကြလို့ပဲလက်အညီမင်းကြီးဘုရားနားလိုက်တာကွာမင်းကြီးမင်္ဂလာပါကိုနိုင်ပြီလားတော်တော်ပြင်းပြီးကိုဝိုင်းနေတယ်ညိုင်ဝိုင်းညိုင်ဝိုင်းတဲ့အနိုင်ဝိုင်း level 2 သိန်းရှိတယ်ဟေးမရှိဘူးလားဒါကြောင့်ရှက်စရာလားကွာလီးလာသူရပစ္စည်းခိုးတာမဟုတ်လားไฟไหนมาไฟไหนไปแล้วอ่ะยาด้วยเว้ยนายว้ายอยู่นายว้ายอยู่เล่นอยู่เลยนายว้ายอ่ะด้วยเว้ยนายอยู่นายว้ายนายว้ายอยู่ไฟไหนมาเนาะกูประเทศมากูประเทศมาชิ่ยอยู่มาแน่ๆโมเล่มายเก๋เว้ยชิ่ยอยู่มาเออเดี๋ยวพอตัวนี้บ่าวชมว่าแล้วมันนายไปชมซ้อนอ่ะบาเร่ตัวสรุปมันนี่แกเนี่ยเปล่าเลยตัวนี้โจ๊กว่าอยู่อุบเลยซ้อนเลยเจ้าบ่ายเจ้าบ่ายอุบเลยขึ้นตัวเลยเนาะ
ပြောရတယ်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 
ไนซ์เบอร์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 ไนซ
ไหนสิบ่าวไหนสิบ่าวเนี่ยปะได้ปะได้ตาเนาะกุญญ์ท้องอ่ะโอ้สิไหนมาสิไหนมาอ๋อเนี่ยไอ้เนี่ยไอ้เนี่ยบ่าวเนี่ยไอ้เนี่ยจะกะเลยอ่ะโชว์ยายอยู่เว้ยเอ้ยอ๋อก้องนี่กว่าเปิ้ลไอ้ตรงก้องนี่ยายอยู่เว้ยดาเว้ยก้องนี่เอ้ยโหมาเมียแล้วมาต้มไปแล้วจ๋าเนี่ย เดี๋ยวเราไม่เอาเว้ยปะเนี่ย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 เ
Madam Minyana, Madam Minogin, you like a magnet, be worried. I'm Nice, Bob. Nice, Bob. โอ้โหไปไอ้มันนายไปไหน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 ไปไ
ไหนสิบ่ไหนสิบ่กันเนาะผมเนี่ยอาจารย์ไม่เข้าหมดอ่ะทุกอย่างมาเว้ยก็ไอ้บีบาบีอ๋อไอ้ซาเวชิมอ่ะลาๆเนี่ยเอาไล่เอ้าทําไมไม่ได้ยะดาก็เอาเลยเนี่ยเลยเลยอ่ะโอ้โหโดนได้เอาลงมั้งเลยเลยโหลมาเลยตรุกูเอาตาดิโตตะมาตรุมอนี่ลูกอ่ะ เฮ้ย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 
ไอ้นายอยู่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 
哎呀，你们这，啊，你们这，我别来，我不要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 ，我不
ဟာ။ဟောဒီမှာတဲ့ခဏပြရပြသေးဝင်လို့ဘာလို့လဲ။ဒီရယူမေ။ဟဲ့အေးနိုင်မော။အေးနိုင်မော။ဟုတ်ကဲ့ကြီးရအောင်။ဟောခြေကုန်လက်စစ်ဘေးကိုတည်တယ်။အော်။ဟောပါလား။ဒါဒုနေတာလေ။မဲလူတွေပါမဟုတ်ဘူး။ဟောရှယ်ပါလား။မရှယ်ဘူးလို့ဆို။နိုင်အိတ်ပါ။နိုင်ပါ။နိုင်အိတ်ပါ။နိုင်အိတ်ပါ။အိုးဘောကြီး။ဘောကြီးကအလုပ်ကိုတိုက်တာ။ဘောကြီးကဟုတ်ပါတော့။ဟဲဝါလေးဆောင်ပြ။အဲ့တော့ကတ်တီ။တော့။နာနာ။ရောက်တယ်ရောက်တယ်။ဟေးဘာတာဘာတာဟာလက်နေပါဟေးဖြစ်သွားပါရဲ့နော်အားနေရအောင်ကျုပ်ကထိုးထည့်ရမှတ်လိုက်လေပြီးပြီဟုတ်ကဲ့ပါတရားယူမဲ့ဟောလက်အိတ်ပါလက်အိတ်ပါဗျာဟိုကနေလောက်ပါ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 ဟာဟာအိတ်လက်ပါအိတ်လက်ပါတန်တန်ဘာလဲအိတ်လက်ပါလက်ပါလက်ပါတရားဟာလေးတရားရတာဟာရဲ့ဟာရဲ့ဖရက်ဆိုင်နားနေရဟာရဲ့ဟာနေလို့ဟာနေလို့လည်းရအောင်ဘူးရမလားကရေးသားကလည်းဟာရေးသားကလည်းရေးလို့ဘူးရဆိုရင်ဥနဲ့နားနေတော်လည်းမတော်ဘူးအော်မြတ်တဲ့ရရပါပြီကွာဒါတော့ဒါလည်းပြောင်းပါဦးကျိုးကဥမတားခိုက်တယ်ဒီခုနတည်းကဒါအေးစိတ်ကြီးအေးစိတ်နာမင်းတို့မော်တော့မကြည့်ရဘူးဘယ်မှာမော်ကြည့်လို့မရအောင်မေတို့နေလို့ပြလေဗယ်အဲ့အောင်တင်းနေစလာပြီလေဒီမက်လေဗယ်ဆိုရင်လေဗယ်အမကြောမပေးနဲ့နောက်ထပ်နှစ်မက်လောက်ထပ်ပေးရင်စိတ်ကောင်းပါဘူးဒီကလည်းကြွေးရတာကဥမကိုအယူရမှာနေကြမယ်ဆိုလို့နေလေအေးလာစားလို့တော့မြန်မြန်မထလာဘူးဘာတီးလဲနိုင်လက်ပါနိုင်လက်ပါနိုင်လက်ပါတဲပါလေလို့နိုင်လက်ပါဆက်တဲ့လိုက်ရတော့ဆက်ဆက်အောင်ပါတယ်ဆက်ပြောင်းလိုက်ပြီကွာဒီကျတော့ဘုရားရောင်းလို့ကုသေကုသေတရားပြစီလာစီလာရာယူပါနိုင်လက်ပါအမကအောက်လာဆက်ကြည့်ပေါ်လိုက်ဒီကနေ့ဒီကနေ့ဘာတိကောဟောဒီနေ့ဒီနေ့လာပြန်ဘာဟောပါလေပထမကောင်းလေပထမင်းကောင်းလေရလက်နိုင်ပါဘယ်တော့ပါလဲဟိုရရရပြီလားတေချာပြီလားခွန်တော်ကခဏန်းပေးလေတေချာတင်းတေချာပြီလားခွန်လေးခွန်လေးလုံးကြီးမင်္ဂလာပါလက်နိုင်ပါလက်နိုင်ပါဗျာနော်လက်နိုင်ပါလေဘုရားကလည်းဘာလို့မလဲ။ဒီချင်းပါ။ဟုတ်ပါ။နိုင်လက်ပါ။လောက်ပါသေးတာလေးလောက်ပါ။ဒီချာလောက်ပါတဲ့။ပြောပြီ။ပြောခဲ့နော်။ဟေး။စားပဲချိန်မှန်။လက်နိုင်ပါဗျ။လက်နိုင်ပါဗျ။ဘာတိခံပြီးကြည့်ပြီးလိုက်ကြဒီဘက်တိုင်းဘာဖြစ်လဲသွားလိမ့်ဦးဟဲ့ရောင်းလေးဆိုးနှစ်ပေါက်ကတိုက်ကြည့်ပြီးစကားပြောတယ်ဝါကိုတိကြည့်ကြိုင်နိုင်လက်ပါနိုင်လက်ပါစိတ်တုံဤဟောပလေးကနေတော့ပါရောပလေးတန်ဟောရမ်းမော်ဒီကျင်းတော့နေရပါဘာဒီဟောလေးဘာဘယ်လိုလဲ
哎呀哎呀，没那地里啊，长那就长稳了嘛。哎呀，在的，哎呀，在的，哎呀。那你那猪也是啊，那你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 那好好的吧，你。
ก็มีสิละกูลามาสุริละเนาะกูอ่ะกูยูนิฟอร์มเนี่ยกูยูนิฟอร์มเนี่ยกูลามาดีบาเดียวเลยกูอยากใส่ไปเลยบ่ลงดิอยากใส่ไปเลยกูแค่ไม่ลงเลยเฮ้ยมาเกมมาเลยเนี่ยโดนกาวสิบาเลยเนาะเล่ตะแม้ลุเล่ เฮ้ยโอ้ว่าเนี่ยก็ว่าซูบิรุมล่ะใส่ซูเนี่ยว่าไว้บ่ฮอกเย็นดิคุณน่ะชื่อเนี่ยคุณน่ะชื่อเนี่ยเดี๋ยวจะโอเคว่ะจุจุจะมาเลยเปีย1 level ตอนนั้นโมยอ่ะปะเดนเอาไหนมาเลยเปียเนาะ ปะเดนเน็ตเลยเหรอเนาะปะไปยังเอ้ยไปกูไม่มีโหดได้อ๋อโหดบ่แล้วว่ามาไม่มีไม่ได้เหรอเดี๋ยวก่อนเลยก่อนเดี๋ยวซ้อมเลยปะเดนก่อนเลยอ่ะก่อนเลยก่อนแล้วว่ามาแล้วว่ามาเอ้ยโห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 โ
တို့ကြတော့လေဦးပြောင်းဟုတ်တယ်တော်စင်ပွဲစားများတော့ခုနသူထိုးသူသက်ဆိုတော့ပွဲပန်းနေတာဘယ်မလဲအဲ့မပန်းနေနေဒီတော့ကြဲပဲကြီးကောင်းဆော့ပြီမပန်းနေနေပြောသုံးနေပြီဆော့ရင်ဟင်ဒီသုံးနေဆော့ရင်ဦးပြောင်းထည့်ပြီဟုတ်ပါပါဒီလိုမိရတယ်မိရတယ်ဟုတ်ပါပါဘာလို့စားပဲချိန်ပါဗျนี่นี่ซื้อต่อเลยเออต่อแล้วยืนต่อแล้วดีมากเว้ยงาโอ้ก็นี่ဝင်ไปเลยมีอ่ะဒီဘက်ကနေတကြိုးညံมาဝင်မလားဟင်ညိုညံมาမင်းစော့မလားတယောက်တယောက်ထက်တဲ့ရင်စော့ပြီကျွန်တော်လည်းပတ်တယ်မင်းတတ်မလားအာကျွန်တော်တို့ဘက်ကပတ်တယ်နဲ့ကျွန်တော်လည်းတတ်ငါတို့ဘက်ကကလေးလေးငါတတ်မလားဘာမောင်းနေလားဒီလိုဘယ်လိုလဲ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 ဘယ်ဝေးရောက်ပေါ်သွားပြီဝေးရောက်ပေါ်သွားပြီဟာရောတူဝမ်းဖြစ်သွားပြီဟာရာယူမဲ့ဟေးရံမိုင်းဝေးမင်းနဲ့ဝေးတာဟုတ်တယ်ဝေးနေလို့ကြာဘောလုံးဝမ်းတူပါဝမ်းတူပါပြောခဲ့ရနော်ပြောပြီ။ဟုတ်ပါရဲ့ဒီပွဲပါနော်။ပြန်ဝဲဖို့။တန်းရောက်ဘယ်လိုငချင်းခေါ်မယ်လို့ဘာလို့ကန့်သက်ချက်မရှိတာဟုတ်ရ။အော်တော်တယ်ညံ့တယ်။ဘာပထမနှစ်ပွဲတော့2 1 2 1မော။ပထမပွဲရမယ်။ဘာလဲဘယ်မှာဘောရီပြင်းမှန်းဒီဘာလိုက်ရအောင်ဘာလဲဘောအေးဆာဗေချိန်မှန်း1 2ဟုတ်ပါတယ်သူကလည်းဟန်ဆောင်ပြီးလိုက်ပြီတော့လိုက်တယ်မင်းရဲ့ခိုင်ရည်ကြီးရဲ့ဟာကြီးရပြက်တယ်ရုပ်ကြီးလေးလိုက်တာone two ball ဒီဘယ်မှာဘယ်မှာဘယ်မှာဒီမှာဟဲ့ဟိုဟာတော့ဟာဖြစ်နေတယ်ခိလိုက်ပြီးနေပြီကွာဘာမူးရနေလဲဒီမော်လီကြိုက်ခမိပါပါအေးအဲ့ဒါပေါ့ပေါ့ပေါ့လောက်တော့ခင်ဗျာလောပါဟုတ်တယ်ပြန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 ်ဟိုကဘာလဲဒီလေလို့ချင်းပါတင်ဥစ္စာဟိုပါမသေးတယ်
ได้หมดก็ได้แล้วครับได้หมดได้หมดโหล่ะเป็นโหล่ะก็มีโหล่ะก็ไปไปอ่ะได้หมดก็ได้ไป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 ไ
你家庭啊，我看看你出来了，那面了，哎不，你叫到了，请出来了。 好好别玩呀！好好别玩！好好别玩！好好别玩！我的，我把那个毛龙拿给你，有的。 哦，你走了，请出来吧，连着家来一下子不露表扬了。你叫我送你吧，都。哪个呢？哪个？你走了。好，哦。 来，欧巴呀！来，欧巴呀！欧巴，来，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 欧巴
မရှိရင်ကျဲမခေါ်နဲ့နော်အဲဘေဘီအဲ့ဒါကဘေဘီမယူတော့အဲဘေမရှိရင်မမယူနဲ့ဦးပြောရင်းကြံပြောတာဘာပြောများမကြိုက်လားအာလုံသွားပါပြီကွာအဲ့ဒါကြီးကတော့ဘာဖြစ်လဲလုံသွားတော့တော်စင်တို့ပွဲတွေမှာဒါမျိုးနားဘူးလားကြည်လားရှိတယ်မင်းတော့ဆိုလို့ရှိရင်ဖနက်တဲ့ချွတ်တဲ့ဖနက်တဲ့စီးတဲ့လုံးတယ်လေမင်းတော့မရှိဘူးလားဩဘယ်လိုဝမ်းလက်ပါ
เจ้าโอ้เว้ยวะเฮ้ยๆๆเจ้าผู้ใดไม่ได้วะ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 เจ้าผู้ใ
မဟုတ်ပဲပိုက်ရတယ်နော်လက်ဝဲမှာဟုတ်လားပဒံရအေးပွားရေအော်ဘေးဝေးလာနေလားကိုမဆုံးမဆုံးပါဘူးတော်ပြီကြတယ်လူရဲတော့လာပြောနေတယ်ခါတာဘယ်တော့သွားပြီးတော့ကိုကြည့်တဲ့လူတွေမလဲရောက်တာတော်စင်တို့ကလေးတွေတောင်းစရာဘဏ္ဍာချက်ဘဏ္ဍာလေးတော့ဒါအသေးမင်းတော့ဟောမလို့ဘူးလားလို့ဟုတ်လားဟမ်မင်းဆုံးမယ်ပဲထင်လို့ချင်းမိုးကြီးအောင်ဆောင်ပြီးတော့ကိုယ်လေးကောင်မိုးတို့ကြီးထိုင်ခဲ့တာလေအဲမိုးကြီးအောင်ဆောင်ပြီးတော့ဟုတ်တယ်လာမမင်းတော့မရှိဘူးလားငါနဲ့ခက်တော့ရောကျော်ရောအားကြောရလေကြောရကိုလည်းဝင်ခလိုက်ကြောရဆိုရင်မျက်စိမကောင်းမနဲ့အသက်ကြီးနေပြောနေမျိုးလုံးကောင်းတာမဟုတ်ဘူးလေကျက်ပေါ့နေကြပါအေးရောက်နေရောက်နေရောက်နေလက်ဝမ်းပါလက်ဝမ်းပါဗျာ93 2D လက်ဝမ်းပါဘုရားနေရတိသာထိုးနေတာဗျအဲ့နေကြအောင်စောင့်နေတာနားလေးကွာသူတို့လည်းနာမင်းလည်းနာပဲတော့ကြနေကြနေအာယုမေလက်ဝမ်းပါဟေးလာဝမ်းတော်ပြီတော်ပြီတော်ပြီဝမ်းအောင်ဖြစ်သွားပြီဝမ်းအောင်ဖြစ်သွားပြီဘာမှမရောက်တော့ဘူးရှုံးသွားတော့ကြောက်တယ်ပတ်စံကလည်းမမနေတော့ဘူးမေ့ရင်ပြင်လာလားငါကလည်းတောင်းပြရဘူးအားကြေးရအဲပြတ်ပြောသွားတယ်ကျွန်တော်ကြက်များလို့ပြပါဗျာရေကန်ရတယ်ဗျာနော်အဲ့ဒါကြောင့်လို့ရေကန်ကန်ပေးနေတာဒူးတွေနှစ်ထင်းလေးကိုရေကန်ကန်ပေးနေတာကျွန်းပါရေကန်ရစောမယ်ရှုံးပါမယ်မလို့လက်အော်ပါဝမ်းအော်ဝမ်းအော်လက်လူလူလေးပြေးအောင်ပြေးလာပါဗျာဝမ်းအော်ပါဗျာဝမ်းအော်စားပေးချိန်ပါဗျာနော်လက်တော်ရှိတယ်ယာယူမေเออเฮ้ยโซชิเดะวันออกว่ะเว้ยวันออกป่ะพี่ก็มากูอ่ะจะโยชิโอ้ป่ะมาดิวันออกป่ะวันออกป่ะชิปตอนเอ๊ะอโลเมตันออกคณะขอว่ะเนี่ยเนาะจนเราเลยญาวเลยป่ะพี่มันได้คณะยัดเลยป่ะอูไอ้นาวะนี่เลยเล่นไอ้นาวะนี่เล่นไอ้นาวะนี่ฉันเล่าในปานี่แหละเฮ้ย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 ဟာလုံးမတလုံးမာအများထိုင်နေတော့တလုံးတို့ပြီးတလုံးတစ်ခါမကုန်ဒီကောင်တွေကထိုင်နေတာပါဘူးဘူးရေကိုင်းနေရတယ်တင်ဝင်မင်္ဂလာပါမကြိုက်ပွဲပြလိုက်ဒီကွာရှင်းနေတယ်ပြီးရင်ဖြေရုံးတော့မရှိဘူးကျွန်တော်တို့ပြီးရောက်ကစားတယ်စကားကံမှမရှိတယ်မင်းတို့တန်းရောက်ဘယ်နှခါခေါ်ရမလဲဟုတ်ကဲ့ဒါမလို့လူကျင့်ဝတ်မရှိတာတွေကတော့ဒါနဲ့မင်းကပို့ဆိုးပါလေမင်းလေးတော့အဲ့လိုပဲလေမင်းမမှန်းမိဘူးလားမင်းလုပ်ခဲ့တာလေဒီကွင်းမှာပဲကျင့်ဝတ်ရှိအဲ့ဒါအေးအေး16 16လက်ပထမတော့16 5သိန်းလက်16လက်ဟာ16လက်ဟာ10လက်ဝင်ကဲဟုတ်ပြန်ယူ10ကောင်တော့မဟုတ်16လက်16ကျွန်တော်ဒီဘက်နော်ဒါရေးလာမှာရေးလာ
哎，谁啊？谁抢的？谁？哎，来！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 哎
မတူထားယူဝဲမှာမင်းစောက်နေမှာဘယ်ဦးရအကမ်းမလားတော့ပေါက်သွားပြီညဝမ်းဖြစ်သွားပါပြီညဟုတ်ဘုရားနေလဲကြောက်သွားပြီကွာဘယ်ရလဲမနာလဲတော့နေကြောက်သွားပြီမနာလဲတော့မနာလဲတော့ဟုတ်ဝမ်းရောက်သွားပြီเดี๋ยวนี่มานานแล้วหนีไม่ใช่หรอกจับออกไปนานแล้วนานแล้วเดี๋ยวกดซีซีลงไต่ล่ะหุบวันมาวันมาเฮ้ยอยู่ไว้มั้ยแมดูไปปู่ไอ้มาบ่อยไอ้มาบ่อยไอ้มาบ่อยเฮ้ยลุยลุยเอาပါလာလီအစိအစိဟဲ့ဟဲ့ဟဲ့လူရလူရဟဲ့လေဟဲ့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 ဂျိုးကောင်းနေပတ်တန်ပတ်တန်ဂျိုးကောင်းနေပတ်တန်စောက်သုံးမကြတာရောတော့ဂျိုးလူရားထဲမှာဟိုတန်းရပြောမှာဟိုလိုချေစီးလုံးတိုက်စီးလုံးတိုက်မလားနဲ့စီးတိုက်စီးတိုက်ပေါ့ကိုမေးအတန်တိတ်သွားတယ်ဗျကြက်ကြက်နေကွာကြက်စီးတိုက်တာမကြဘူးလားခက်စီးရိုက်ပထမနဲ့လူလိုက်တာကိုမေးနေပါဘာဘယ်လိုလဲဘယ်လိုလဲဒီနေ့အော်ဘာလဲဒီနေ့အော်ဟောပါလေဝိုင်ဝမ်းဖြစ်သွားတယ်ဗျနော်အော်အောင်အော်အောင်ပါဟေးဟေးဟုတ်ပါဗျာ1 point မှာ1 point မှာဗျာခေတ္တအားယူမဲ့လေးမင်းကြားခါပြီရောင်းနေနေရောင်းနေနေရောင်းနေနေရောင်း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 နေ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 ကောင်းစေအာပါပါဘောလေဗျာဒီဂျိုးနော်ဂျိုးစားထားတယ်ဗျာနော်ဒီနေ့ဟာ2 point ပါဂျိုးကောင်းလေဂျိုးဂျိုးပါပါတော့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 2 point ပါဟုတ်ပါဘောလေသိပါဗာမေဒီပွဲသူတို့နိုင်သွားရင်တော့သူကဒီပတ်ပြည့်နိုင်တယ်ဘလို့ပဲနိုင်နိုင်နိုင်မှုရေးကြီးတယ်အလကားကြီးကစားနေတာမဟုတ်စောက်ဆံကြီးကစားနေတာမင်းကလေအဲ့ဒါဒီလောက်ကိုကျွန်တော်တို့ကဘဝကြီးမှာမဟုတ်ဘူးဟုတ်တယ်ငါတို့ကဘဝတစ်ခုပဲစောက်ကြီးတော့กินတယ်မင်းလို့မဟုတ်ဘူးကျွန်တော်တို့လည်းအကျွေးกินတယ်ဒီမှာအကျွေးမရှိဘူးဟဲ့မင်းအကျွေးတယ်မှာဖုန်းထဲမှာ line တွေမှာလိုက်တောင်းနေတာငါတို့ကအဲ့လိုအကျွေးတော့တာမင်းကြားဘူးလို့လားမြင်ဘူးလို့လား2 point မှာကြည့်ရတာမရှိဘူး။ကျန်လာလို့ဘူးကိုရေးကင်ခဲ့တယ်။ဟေး2 point ။ရှင်းလေးကြည့်တာ။ရှင်းပါတယ်။လက်မရပြီ4 point ။ 4 point ။ 4 point ရတယ်။ 4 point ဖြစ်သွားပြီနော်။ပြောင်းနေပြောတူတူပဲဒီကဆွဲလာ
ไปเอามาเย็นๆๆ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